နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်ကိုစစ်ကောင်စီကလူငင်းချမ်းသာခွင့်ပြုလိုက်တယ်ဆိုတဲ့ထုတ်ပြန်ချက်တစ်စောင်ပြန်ခဲ့ပါတယ်။ဒီထုတ်ပြန်ချက်ဟာမှားယွင်းနေပါတယ်။တကယ်တော့အကောင့်တစ်ခုကနေဒေါင်ဆန်းစုကြည်ကိုလူငင်းချမ်းသာခွင့်ပြုဆိုတဲ့ခေါင်းစဉ်နဲ့ထုတ်ပြန်ချက်တစ်စောင်ကိုဖြန့်ဝေခဲ့တာပါ။ထုတ်ပြန်ချက်တဲမှာတော့ပြစ်ဒဏ်လူငင်းခွင့်အမိန့်လို့ရေးထားပြီးနိုဝင်ဘာ28ရက်နေ့နေစွဲနဲ့ဒဇောင်မုံလာပြည့်နေ့အထိုင်းအမှန်နေနဲ့၎င်းနိုင်ငံတော်အေဂျင့်တာယာရေးရှေ့ရှု၍၎င်းဒေါင်ဆန်းစုကြည်ကိုရာဇဝဲကျေတုံဥပဒေပုံမှ401ပုံမှကွဲတဲ့အရာလူငင်းချမ်းသာခွင့်ပြုလိုက်တယ်လို့ပါရှိပါရယ်စစ်ကောင်စီရဲ့ website ဖြစ်တဲ့တမတော်ကာကွယ်ရေးဦးစီးချုပ်ရုံး website မှာဒုတိယဗိုလ်ချုပ်ကြီးအောင်လင်းတွေးနမင်းနဲ့ထုတ်ပြန်ထားတဲ့ထုတ်ပြန်ချက်မှာတော့အမိန့်အမှတ်102အထိသာရှိသေးပြီးနိုဝင်ဘာ15ရက်နေ့ကနောက်ဆုံးထုတ်ပြန်ခဲ့တာပါ။ဒါပေမဲ့ပြန့်နှံ့နေတဲ့ထုတ်ပြန်ချက်တွေမှာတော့အမိန့်အမှတ်105အထိရှိနေပြီးနိုဝင်ဘာ28ရက်နေ့နေစွဲနဲ့ထုတ်ပြန်ထားတာကိုတွေ့ရပါတယ်။ဒါအပြင်ထုတ်ပြန်ထားတဲ့ထုတ်ပြန်ချက်ဟာလည်းပုံစံမတူဘဲလက်မှတ်လို့ထင်ရတဲ့အရာပါရှိနေသလိုစာမျက်နှာအောက်ဘက်မှာလည်းစာအမှတ်တွေပါရှိနေပါတယ်။ထုတ်ပြန်ချက်အစစ်မှာတော့လက်မှတ်မပါသလိုစာအမှတ်လည်းမပါပါဘူး။အခုနဲ့ဩဂတ်လ1ရက်နေ့ကလည်းနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်ကိုစစ်ကောင်စီပြစ်ဒဏ်တွေထက်က၅ခုကိုလူငင်းချမ်းသာခွင့်ပေးခဲ့ပါတယ်။လက်တလုံးမှာတော့ဒေါင်ဆန်းစုကြည်ကိုလူငင်းချမ်းသာခွင့်ပေးတယ်ဆိုတဲ့သတင်းနဲ့ပတ်သက်လို့တရားရုံးနဲ့နှိစက်သူတွေကမကြမိမသိရှိရတဲ့အကြောင်းမင်းသမားကိုပြောပါရယ်။ယုံကြည်ရတဲ့သတင်းဌာနတွေကလည်းဒီအကြောင်းနဲ့ပတ်သက်ပြီးသတင်းဖော်ပြထားတာမျိုးမရှိပါဘူး။2021ခုနှစ်ဖေဖော်ဝါရီ1ရက်နေ့မှာစစ်ကောင်စီကနိုင်ငံတော်အာဏာကိုသိမ်းယူပြီးနောက်နိုင်ငံတော်သမ္မတနဲ့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်တို့ကိုပုံမှန်ပေါင်းများစွာနဲ့တရားစွဲဆိုကာဖမ်းဆီးထိန်းသိမ်းထားခဲ့တာပါ။ဒါကြောင့်နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်ကိုစစ်ကောင်စီကလူငင်းချမ်းသာခွင့်ပြုလိုက်ပြီးဆိုတာသတင်းအမှားဖြစ်ပြီးအခါကြီးရဲ့ကြီးတွေမှာစစ်ကောင်စီကဖမ်းဆီးထားတဲ့နိုင်ငံရေးအကျဉ်းသားတွေကိုလွှတ်ပေးလေရှိပေမဲ့သမ္မတနဲ့အတိုင်ပင်ခံပုဂ္ဂိုလ်တွေကိုတော့ဒီကနေ့အချိန်ထိပြန်လွှတ်ပေးခြင်းမရှိသေးပါဘူးရှင်။